ไม่ใช่ไม่ย้ายเจอแล้วหมดตัวจนเราไล่นะจนเราไอ้ตรงนั้นจนเราจนเราซาบิย้ายได้เฉยๆจนเราอ่ะพอไม่ใช่อยู่แล้วใจที่อยู่ในบ้านเลยตัวใหญ่ๆเราอ่ะไม่อยากดูแลตัวไล่แค่ไหมสิบอยากตัวจนเราไล่เนี่ยเสียอุ้มยาขายอ่ะอ่ะตาหลูเลยอ่ะมาเอาไว้ไล่เด้อเนี่ยจนเราบาลูออกมาบ่รู้จะจะเปล่าหลูไว้หลูเด้อมาไว้ไล่เด้ออู้ช่องๆเนี่ยไว้งาไว้งาเรียกตัวไว้ย้ายตะแกงเปล่าอ่ะไม่อ่ะดูไม่อยากอยู่อยู่สิเด
tua soro tua ai chain ma patti phet da chana chana tu tui ba apho mi la soro ma mi ba tu ye sait khan yu jet te le ma mi dei ba tu anu pinyao yan chet ho wa တကယ်တော့မဟုတ်ကျွန်တော်နောက်လာရင်လည်းကျွန်တော်အဲ့တော့ဟိုဒီလိုပါအမေကမဟုတ်ရိုက်ချင်တာမဟုတ်သူကကျွန်တော်နောက်လိုက်တာကျွန်တော်အဲ့တော့ကျွန်တော်ဟိုကျွန်တော်စပြီးရိုက်တဲ့အချိန်မှာကျွန်တော်အဖော်မရှိဘူးအဲ့ဒါစိုက်တီယိုတွေပါတယ်လဲသွားရိုက်ရတာပေါ့အမေကသူကလိုက်ခဲ့မယ်ဆိုပြီးတော့သူကကျွန်တော်နောက်လိုက်ရင်လည်းဆရာဦးမြတ်ခိုင်ကအတားလိုတယ်တဲ့အမကလည်းဝင်လိုက်တယ်ဆိုတော့အင်းနဲ့ကျွန်တော်ဘာလုပ်ရမှာလဲမဟုတ်ရကျွန်တော်ပြောလို့ပဲလုံးတယ်အမဝင်လိုက်တယ်ဥချောင်ချောင်နဲ့ဝင်ကားဝင်သွားပြီးတော့သူဝင်ရိုက်တာတကန်းပါပါအမေကအမှုပညာမျိုးရိုးရှိတယ်ကျွန်တော်အဖိုးကမင်းသားကြီးအောင်သူလေဥအောင်သူရဲ့တမီးအရင်သူကဆိုတော့သူကအဲ့ချိန်မှာပတ်တိဖြတ်သွားကျွန်တော်သူသွေးပါဟုတ်တယ်ဟုတ်တယ်ဟုတ်တယ်အရင်ခေတ်ကမမမခင်ဟုတ်အဲ့ဒါကျွန်တော်အဖိုးပါအခုဆုံးသွားပါပြီဟုတ်တယ်သူ့ရဲ့တမီးအဖိုးမိလားဆိုတော့မမီပါသူ့ရဲ့စိတ်ခံယူချက်တွေလည်းမမီသေးပါသူကအနုပညာကိုရမ်းချက်ဟိုကဟုတ်ဟမ်တော့ကြားတဲ့လူတွေရှိတော့မကြားတဲ့လူတွေလည်းရှိတယ်ဘော်ဒီရမ်းကြီးနေပြီကြီးတာကြီးနဲ့မလိုက်ဘူးခန္ဓာကိုယ်ကြီးကကြီးနေတယ်အဲလိုမျိုးတွေရှိကြတယ်ပေါ့နော်ပြောကြရပါတယ်ကျွန်တော်ကတော့အဲ့ဒါဒီကြိုက်ကြိုက်မကြိုက်ကြိုက်ကျွန်တော်ကြိုက်တဲ့ဟာပဲကျွန်တော်လုပ်ပါတယ်ကျွန်တော်လိုချင်တဲ့ဟုတ်ဟုတ်အရင်တော့အရင်ကြီးသွားရဲဆိုတော့ကျွန်တော်တို့က step by step သွားရဲဦးရဲဟုတ်ပထမတစ်ဆင့်ကအရင်ကြီးအောင်ပေါ့ပွားကြီးအကြီးဖြစ်အောင်ဆော့လိုက်ရတယ်ပြီးတော့မှပြန်ပြီးတော့မာဆယ်ကြီးပဲကြံအောင်ပြန်ပြီးတော့ဟောပုံဖော်ရတဲ့အခါမှာအဲ့လောက်ကြီးအောင်ဆော့ထားမှတဝက်လောက်သူကကြံတာဆိုတော့လေကျွန်တော်ကနှစ်ဆင့်သွားရတာဆိုတော့ပထမတစ်ဆင့်ပါတယ်အဲ့လိုကြီးသွားတဲ့အချိန်မှာလူတွေကပြောကြတာပေါ့ဒီရနဲ့ပဲရက်တက်နေမယ်ထင်တာဟုတ်အာဒီပုံစံကြီးနဲ့ဆိုမလိုက်ဘူးဟိုဝါကြီးဖြစ်နေတယ်ဖောင်းဖောင်းကြီးကာကာကြီးဖြစ်နေတယ်မောင်ရွာလုံးမလို့လားသိရမလားလက်ဝိတ်ထိုးမလို့လားပောက်ကြိုက်လျှောက်ပြောကြတာပေါ့ဒါပေမဲ့ကျွန်တော်ကတော့ဘာမှမပြောပါဘူးကျွန်တော်ပြီးတော့မှပဲကျွန်တော်လိုချင်တဲ့ပုံစံကိုကျွန်တော်ပြန်ပုံဖော်ရတာပေါ့နော်